ဒုနန္တိတိရောင်ငါဟုကမနောချေရောမနောကယာတိနာဘောမာတိယလက္ခဌာနဂဘုဂရာရှိကာတိုင်းငါအာယေတဘောကုသုတံနာကနောရှမတေခန်းကြီး30ခန်းငယ်33မှာ33အရှင်သူဒီလူလို့ရှိမှာငါကိုဝန်ခံတောင်းကင်ပုံ၌ရှိတော်ငါ၏ခမဲတော်ရှိမှာသို့သူကိုငါဝန်ခံမည်အရှင်သူဒီလူလို့ရှိမှာငါကိုညင်ပေအံကောင်းကင်ပုံ၌ရှိတော်ငါ၏ခမဲတော်ရှိမှာသို့သူကိုငါညင်ပေမည်ရာထရိုက်ကိုမတူကဘုရားရှိကရိုင်းနာဒီကနေ့ဒီမိသားစုရဲ့အားလုံးနဲ့တွေ့ဆုံရတဲ့အတွက်ဘုရားသခင်ကိုကျေးဇူးရမ်းတင်နေတကယ်တော့အရမ်းမင်္ဂလာရှိတဲ့နေ့ဖြစ်ပါတယ်ဘုရားသခင်ကပြောတယ်နော်အင်တိန်ကောင်းတဲ့အခါမှာဤမှာမင်္ဂလာရှိပါစေဆိုမှပြောတယ်အဲ့ဒီအင်္ဂါမင်္ဂလာနဲ့ပြီးွားတယ်ဆိုရင်တော့ကျွန်တော်တို့တွေမွတ်တဲ့မင်္ဂလာစကားကအဲ့ဒီအေဂျူအင်တာတူချင်းစီမှာတည်ပေတဲ့မင်္ဂလာနဲ့ထိုက်တန်တဲ့အခွင့်ကိုမရသေးဘူးဆိုရင်ကိုပြောလိုက်တဲ့မင်္ဂလာစကားကိုစီမှာပဲပြန်ရောက်မယ်ဆိုမှတခင်ပြပြောတယ်နော်အီမီတာစီမှာတကယ်လည်းဘုရားခင်ချစ်ခြင်းမေတ္တာနဲ့ပြီးွားတဲ့မီတာစုရဲ့အစဉ်ရဲ့ဖြစ်ပါစေဘုရားရှင်ရဲ့ဘုံဘုံတော်ထင်ရှားနိုင်တဲ့တာဓမီတွေဖြစ်ပါစေလို့လည်းဒီကအနေနဲ့ပထမအဦးဆုံးဆန္ဒပြုပြီးမှဆုတောင်းပေးပါတယ်ဒီကိုကြားရတယ်နော်တခင်ဘုရားကိုတဲ့လူတွေရှိမှပေါ်ပြောတတ်တည်ခံတဲ့အခါမှာတခင်ဘုရားကို၌ကလည်းခမီးတော်ဘုရားရဲ့ရှိမှကျွန်တော်တို့တွေကိုတည်တယ်ကျွန်တော်တို့တွေကသူ့ရဲ့နားလိုက်တွေဖြစ်တယ်ကျွန်တော်တို့တွေသူ့ရဲ့တာဓမီတွေဖြစ်တယ်ဆိုတာသူဝန်ခံမယ်လို့ပြောတာနော်တပားသူတွေရှိမှကျွန်တော်တို့တွေမဝန်ခံဘူးဆိုရင်တခင်ဘုရားကိုတတ်တည်မခံဘူးဆိုရင်တောင်းပင်နိုင်ငံတော်မှာလည်းတခင်ဘုရားလည်းကျွန်တော်တို့တွေတည်မှာမဟုတ်ဘူးဝန်ခံမှာမဟုတ်ဘူးဆိုမှအတိလဲပေါ်ပြထားတာပဲဖြစ်ပါတယ်ဒါကြောင့်ဘယ်တော့မဆိုတခင်ပြအပေါ်မှာယုံကြည်ကိုးစားပါဘယ်အလုပ်ကိုပဲလုပ်လို့တခင်ပြရဲ့ဘုန်းတော်ကိုသင်ချားစေရဲ့အလုပ်ကိုပဲလုပ်ပါတောင်းတဲ့အရာကိုလုပ်တဲ့အခါမှာအဖြတ်တွေအသာစီးတွေအနောက်အဆက်တွေဆိုတော့ပေါ်စမြဲပဲတခင်ပြကိုတော်တိုင်းကိုတော့မှနော်ဖျားဖြည့်ရဲ့သားနဲ့တော့မှသူ့ကိုတစ်ချိန်လုံးနှက်ဆူပါနောက်ဆက်တယ်နော်ကောင်းလာလုပ်တဲ့အခါမှာနှက်ဆူကမကြိုက်ပါဘူးဒီလိုပဲဒါကြောင့်မို့ကူကောင်းလာတခုခုလုပ်တဲ့အခါမှာအစင်မပြေမှုတွေကြုံတဲ့အခါမှာစိတ်တက်မကြနဲ့ဘုရားသခင်ကိုတာရွေ့ပူဇော်ဘုရားသခင်ကတင့်ကိုကောင်းချီးမင်္ဂလာပို့ပြီးမှပေးမှဖြစ်ပါတယ်အာဒီလောက်ကြီးထက်သေးတာကွာဆိုတော့မစွန့်လွတ်လိုက်နဲ့အဲ့ဒီစွန့်လွတ်လိုက်တဲ့အခါမှာနှက်ဆူကသူပျော်လိမ့်မယ်နှက်ဆူအောင်မြင်တယ်လို့ဖြစ်လိမ့်မယ်ဒါကြောင့်မို့နှက်ဆူကိုဘယ်တော့မှအောင်မြင်မှုမပေးနဲ့သခင်ဘုရားနဲ့အတူရှောက်လန်းပြီးမှသခင်ဘုရားရှိမှဘုံမုံတော်ကိုချီးမွမ်းနိုင်တဲ့သူတွေဖြစ်အောင်ကျွန်တော်တို့တွေကြိုးစားကြရအောင်တခါတော့ငားရတယ်เนาะအီတလီနိုင်ငံဆီစီလီကျွန်းမှာပကြီးဆရာတယောက်ရှိတယ်အဲ့ဒီပကြီးဆရာပကြီးရေးဆွဲတဲ့အခါမှာဘာပုံရေးဆွဲလဲဆိုတော့တပည့်တော်တွေလည်းပါတယ်တခင်ယေရှုလည်းပါတယ်မယ်တော်တခင်မပုံလည်းပါတယ်အမျိုးမျိုးပုံစံလိုမျိုးနဲ့သူရေးဆွဲချင်တာလည်းပကြီးကားထဲမှာပေါ့အဲ့ဒီရေးဆွဲဖို့လုပ်တဲ့အခါမှာတဲ့เนาะသူအတွက်အရန်ခက်ခဲတဲ့အရာလေးတခုနပုံရှိရဲ့တပုံကတော့တခင်ခွတ်တော်ဘုရားရှင်ရဲ့ပုံနဲ့တခင်ခွတ်တော်ဘုရားရှင်ကိုရောင်းစားတဲ့ယူတာအစ္စတာလိုရဲ့ပုံဖြစ်ပါတယ်တခင်ယေရှုပုံကိုဆွဲတော့မယ်ဆိုရင်တော့ကြည့်လိုက်တာနဲ့တကယ်ပဲချစ်တည်မင်္ဂလာအဖျားဖျားနဲ့ပြေဝါတဲ့ပုံမျိုးဖြစ်နေရမှာဒါကြောင့်မို့သူရေးဆွဲဖို့ကအရန်ခက်ခဲနေတယ်ဒါပေမဲ့ယူတာအစ္စတာလိုပုံကိုပြန်မှဆွဲမယ်ဆိုရင်ကြည့်လိုက်တာနဲ့မုန်းချင်စရာကြီးနော်တကယ်နဲ့ရင်အုပ်ချင်စရာကြီးမကောင်းမှုမှန်တဲ့မြောက်လှုပ်ထားတဲ့ရုပ်ပုံစံမျိုးနဲ့တူအောင်သူကဆွဲချင်တာဒါနဲ့ဆွဲလို့မရဘဲနဲ့အချိန်တော်တော်လေးကြာသွားတယ်။တရက်မှဆန်တဲ့ဆိုင်မှာထိုင်နေတဲ့အခါမှာကလေးငယ်လေးတစ်တိုက်ကစားနေတာတွေ့ရတယ်နော်။တွေ့တဲ့အခါမှာအဲ့ဒီကလေးငယ်လေးကိုသွားကြည့်လိုက်တဲ့အခါမှာတော့ကလေးငယ်လေးတယောက်အရန်ချစ်စရာကောင်းတဲ့ကလေးတိုင်းကလေးတိုင်းကလည်းချစ်စရာကောင်းတာမဟုတ်တချို့ကလေးတွေငယ်နေပြောရင်မှချစ်စရာမကောင်းတဲ့ကလေးတွေလည်းရှိတတ်တယ်။ဒါပေမဲ့အဲ့ဒီကလေးတော့မဟုတ်ကြည့်လိုက်တဲ့ပဲချစ်စရာကောင်းနေနစ်လိုဖွေရအစင်းရှိတဲ့လုံးဝအပြစ်ကင်းစင်တဲ့ရုပ်ဖြစ်တာကြောင့်မလို့ကလေးနဲ့တဲ့ဥကားတဲ့ပကြီးဆွဲချင်တာကြောင့်မလို့တဲ့မင်းလိုက်ခဲ့ပေးပါလားမင်းကမုတ်ကိုပေးမယ်လို့ပြောတဲ့ဆရာကလေးကဟုတ်ကဲ့ဆိုမှပြောတယ်ဒါနဲ့ပကြီးခန်းထဲကိုပေါ်လာမှကလေးကိုထိုင်ထဲမှာသူ့ရဲ့မျက်နှာကိုယူပြီးမှတခင်ဖြစ်တော်ပြားရှင်ကိုဆွဲတယ်ဒီလိုနဲ့ဆွဲပြီးသွားပြီဆွဲပြီးသွားတော့သူအရန်မဲ့ပြောတယ်ဒါပေမဲ့သူဆွဲဖို့ပုံကကလိုရေးတဲ့ဒါတော့ Judas Iscariot ပေါ့နိပောင်များဆိုတာဂျာလိတိုင်အောင်တဲ့ဤတိုက်အစ္စကာလိုရဲ့ပုံကိုသူဆွဲလို့မရတယ်ပဲနဲ့ဒီလိုပဲတရင်မှာဒီလိုပဲသွားနေတဲ့အခါမှာရိုင်ကြီးရိုင်တိုင်ရိုင်ကြီးရိုင်တိုင်နဲ့လာပြီးမှဗဇက်ကနေလက်လေးတင်းလေးရွတ်နေတယ်ဟုတ်လားကောင်းတဲ့လေးတင်းလေးရွတ်နေတာမဟုတ်ဆဲဆိုနေတာဟာဟိုဆဲဒီ
စက်ရိုင်ကြီးရိုင်တဲ့နဲ့ဒါနဲ့သူ့ကိုကြည့်လိုက်တဲ့အခါအာဒီကောင်ကတကယ်ငါရှာနေတဲ့သူရဲ့အစင်းတရံနဲ့တူတူတယ်သူ့ကိုကြည့်တာနဲ့ကဲမြင်ပြင်းကတ်ချင်စရာလေးမကောင်းမှုမှန်မြောက်လှုပ်ထားတဲ့ရုပ်အတွင်ပေါက်တယ်တချို့အရက်တာတောက်တာတော့ချစ်စရာကောင်းတဲ့လူတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီတယောက်တော့မဟုတ်ဘူးတကယ်ရုပ်မှာကောက်ချစ်တဲ့အတွင်ရှိတာကြောင့်မလို့ကဲငါပကြီးခန်းလေးကိုလိုက်ခဲ့ပေးပါလားငါပုံဆွဲချင်တယ်လို့ပြောတဲ့ကောင်မှာအာဘာပကြီးလေးလို့ညာတော့ငါကအရက်သမားကွာအရက်စားတယ်အေးမင်းအရက်သမားဆိုလည်းမင်းကအရက်တိုက်မယ်ပတ်စံလဲပေးမယ်ဆိုတော့တကယ်လားမင်းတကယ်ပြောတာလားအေးတကယ်ပြောတာဆိုရင်ဒါနဲ့ဆွဲရဲ့ပကြီးဆွဲရင်ဆွဲနေတဲ့ဝက်လောက်ရောက်တဲ့အခါမှာအရက်သမားကငိုလာတယ်ငိုလာတော့ပကြီးဆရာပြောဘာဖြစ်တာတော့အရက်ရမ်းစားနေလားငါပြီးတော့မယ်မင်းကြီးကြီးလေးနေဦးပြီးရင်မင်းကပတ်စံလဲပေးမယ်အရက်လဲတိုက်မယ်လို့ပြောလေလေပြောလေလေသူကငိုလာတယ်ငိုလာတဲ့အချိန်ကတော့ဘာဖြစ်လို့မင်းကငိုလာတော့လို့ပြောတဲ့အခါမှာဆရာကြီးတဲ့ကျွန်တော်ကိုမမှတ်မိဘူးလားတဲ့ကျွန်တော်မမှတ်မိဘူးလားကျွန်တော်ကတဲ့နော်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း10နှစ်ကျော်တုန်းကကလေးငယ်တိုက်ထဲမှာကျွန်တော်ခေါ်မှတခီစုရဲ့နေရာမှာဆွဲခဲ့တဲ့ကလေးငယ်ကကျွန်တော်ပဲလို့ပြောတာတဲ့အဲ့ဒီအချိန်မှာကတော့အင်မတန်မှအံ့ဩသွားတဲ့လူကပကြီးဆရာဖြစ်သွားတယ်လို့ဒီအဟောဘူကောင်းနေတော့ငယ်တဲ့အခါမှာတခင်ရေစုရဲ့အစင်းတန်ရှိပြီမဲ့နှစ်ပေါင်းလေးဆယ်ချီသွားတာနဲ့ကိုကဲယူတာဣစတာရဲ့နေရာမှာတွင်ပြင်းလက္ခဏာကိုပြောင်းလဲသွားတယ်ဒီကနေ့ကျွန်တော်တို့ဖြစ်ရင်ဝတ်တက်တာကိုပိုင်ဆိုင်ထားတဲ့ကျွန်တော်တို့လေခုန်ကြီးသွားပဲငယ်ရခင်မှာဘုရားသခင်ကိုပုံမိုးမှချစ်တယ်နော်ကိုရမြက်ပင်ရမယ့်အချိန်မှာဘုရားစကားလေးတိတိချာချာနဲ့တည်ယူတဲ့အခါမှာအင်မတန်မှပျော်ရွှင်တယ်ဘုရားနဲ့နီးစပ်တယ်ကြာလာလေကြာလာလေကြာလာလေဖះနဲ့မနီးဆက်ပဲနဲ့ဖះနဲ့ဝေးတဲ့သူတွေဖြစ်သွားကြတယ်ကျွန်တော်ခရီးရန်ဘွားထက်တာဒါမျိုးဖြစ်တတ်ကြတယ်တချို့ကြတော့ဖះကြောင့်နဲ့နီးလေလေဖះနဲ့ဝေးလေဖြစ်တယ်ဒါကြောင့်ဒီကနေ့ယနေ့အချိန်ကနေစပြီးမှကျွန်တော်တို့ကဖះနဲ့ဝေးနေသလားဖះနဲ့နီးနေသလားဆိုတော့အမြဲတမ်းစမ်းစစ်ပြီးမှဖះနဲ့ဝေးနေတယ်ဆိုရင်လေအဲ့ဒီဝေးနေတဲ့ဥစ္စာကိုတိပြီးမှရက်တန်းကရက်ပြီးမှဖះနဲ့ပုံမနီးဆက်အောင်ပြုလုပ်ကြရအောင်အရာကိုချစ်တဲ့သူကတော့ကောင်းကြီးမင်္ဂလာအများကြီးခံစားရတယ်။ကောင်းတဲ့အရာလေးတွေလှုပ်လာမယ်။ပုံမှလှုပ်နေတယ်နော်။ဒီခုဆိုလဲဆရာတို့မိသားစုကကောင်းတဲ့အရာလေးအများကြီးလှုပ်နေတယ်။ကောင်းတဲ့အရာလေးတည်ချင်တဲ့စိတ်ဆန္ဒလည်းရှိတယ်။ဒါကြောင့်မို့ပုံပြီးမှလှုပ်ပါ။အားကြီးတဲ့တားလေးရှိတယ်နော်။ဒီတားလေးကိုဒီချာလေးတွင်တင်ပေး။ဒီခုတွင်တင်ပေးတာနောက်တစ်ချိန်မှာကောင်းတဲ့အတီးလေးကိုစားရအောင်တွင်တင်ပေးနေတာပဲဖြစ်ပါတယ်။မိဘနှစ်ပါးရဲ့ပြားပြားချင်ညီမှုကသားသမီးတွေအပေါ်မှာလည်းအကျိုးတရားမှုရှိတယ်။ဒါကြောင့်မို့ကလေးတွေအပေါ်မှာကောင်းတဲ့အရာပဲတွင်တင်ပေးပါ။ကောင်းတဲ့အရာလက်ဆင့်တန်းပေးပါ။နော်။ငွေရတဲ့အချိန်မှာတခင်ခွတ်တော်ဘုရားရှင်ရုပ်အစင်းတန်းရှိပေမဲ့လို့လေကြီးလာတဲ့အခါမှာယူသဣစကာတို့ရဲ့ပုံတန်မပြောင်းတော့အောင်ကျွန်တော်တို့ခုခရေကနေတွင်တင်ပေးကြရအောင်။ဘုရားရှင်လူရှိမှာမျက်နှာဖွင့်တဲ့သူဖြစ်အောင်ကြိုးစားကြရအောင်။ဒါစိန်ကတော့အာကြီးလန်းဆရာဆရာမရဲ့သားလေးတိတ်မှလိမ္မာတာပဲ။တရားတရားလည်းသိရှိတာပဲဆိုတော့အဲ့ဒီရဲ့အတန်ကိုကြားနိုင်တဲ့သူဖြစ်အောင်သူတို့တွေကြိုးစားကြရအောင်တခြားအမွေနဲ့ယုံကြည်ခြင်းအမွေကို lesson ကမ်းနိုင်တဲ့မိဘတွေဖြစ်အောင်ကြိုးစားတက်ရှင်ရင်းနဲ့တော့ဒီမိသားစုနဲ့တူချင်းစီပေါ်မှာပြားရှင်တာ၍ကောင်းကြီးမင်္ဂလာပေးပါစေနော်ကိုပြင်မာမိတဲ့အပြစ်မားတွေမန္တမြကိုလည်းဘုရားစီမံကိုဝန်ချတောင်းမယ်ဘုရားသခင်မခွင့်လွန်နိုင်ဘူးဆိုတော့ဘာမှမရှိဘူးတရားတွေချစ်ချင်းမေတ္တာရှိတယ်ချစ်ချင်းမေတ္တာရှိရင်ဖြစ်တဲ့သခင်တရားကကျွန်တော်တို့တွေပြစ်မာတဲ့အရာတွေအားလုံးကိုသူကဖွင့်လို့ပြီမှာဖြစ်ပါလေကိုကိုနိုင်ကလည်းတရားတွေချစ်ချင်းမေတ္တာခံစားရပြီဆိုရင်ကိုယ်စီမှာပဲဒီလိုပဲမထားထားနေတော့အဲ့ဒီချစ်ချင်းမေတ္တာတခြားသူတွေအပေါ်မှာ lesson ကမ်းနိုင်တဲ့သူဖြစ်အောင်ကြိုးစားမယ်ပြီးတော့လည်းကိုကိုနိုင်ကကတလက်ဘာသာဝင်ဖြစ်တဲ့ကတလေးရဲ့ယုံကြည်ခြင်းကိုတပါသူတွေဘုံမှာပေါ်ပြောတတ်တည်ခံနိုင်တဲ့သူဖြစ်အောင်ကြိုးစားမယ်။ဒါဆိုရင်တော့ဒီရှိဒီရှိမှာပေါ်ပြောတတ်တည်ခံနေဆိုရင်အခုနောက်တော့ကျမ်းစာထဲမှာကျွန်တော်တွေကြားရတယ်လို့ပဲသခင်ဘုရားကလည်းကျွန်တော်တွေကိုပြန်ပြီးမှလက်ခံနေမှာဖြစ်တယ်ဆိုတာကိုဒီယာရင်နဲ့ဘုရားတခင်ကိုသာ၍ကြိုးစားတဲ့သာသမီတွေဖြစ်အောင်ကြိုးစားတက်ရှင်ကြပါလို့မိသားစုဝင်နဲ့အားလုံးကိုခွန်အားပေးချင်ပါတယ်။မိသားစုဝင်တို့အချင်းစီဘုံမှာဘုရားတခင်သာ၍ကောင်းချီးမင်္ဂလာပေးသနာတော်မှာစေ။